အားလုံးပဲမင်္ဂလာပါဗျ Run Game ရဲ့နေ့ပြင်လေးလို့ကြိုဆိုလိုက်ပါရယ်ခိုးနေမှာတော့အရင်မိုက်တဲ့ဒီ net down collector ကိုကျွန်တော်တို့ diamond နဲ့သုံးတယ်ဘယ်လိုခုံးစေရမလဲဆိုတော့ကျွန်တော်ကပြောပြပေးမှဖြစ်ပါတယ်ဗျ collector skin ခေါင်းစေးက diamond နေနေဆိုလို့ရှိရင်4000ကျော်5000နီးပါးလောက်ကိုသွားပါတယ်ဗျ Okay အဲ့ဒီတော့ကျွန်တော်တို့တွေက diamond အလောင်းမသုံးနိုင်ဘူး diamond နဲ့နဲ့ပဲသုံးနိုင်တယ်ဆိုတဲ့သူတွေအတွက်ကျွန်တော်ကနီးလန်းလေးတစ်ခုပြောပြခြင်းပါတယ်ဗျအဲ့ဒီတော့ဒီအခမဲ့ခုံးစေးမော်ဒယ်ဆိုလို့ရှိရင်အရင်ဆုံးကြည့်ရမှာက free token ဖြစ်ပါတယ် free token ကစုစုပေါင်းနေနေဆိုလို့ရှိရင်ကျွန်တော်တို့က960နဲ့5ခုရမှာဖြစ်ပါတယ်အဲ့အဲ့ဒီတော့ free token ကိုခဏထားလိုက်ဦးမယ်ဗျာအဲအခုတော့ကျွန်တော်အနေနဲ့ဒီ private pool ကိုတစ်ချက်တော့သွားကြည့်မယ်ဒီတိုင်းမှာဆိုလို့ရှိရင်တော့ collateral 3000နဲ့ကြိုက်တဲ့တကောင်ကိုယူရမယ်ပြီးရင် special skin ရမယ်ပြီးရင် elite ပြီးရင် normal ပြီးလို့ရှိရင်တော့ဒီရုပ်ပြောင်နဲ့ဘောင်တွေရမှာဖြစ်ပါတယ်ဗျာအဲ့ဒါအပြင်ဒီ netan collateral ရမယ်ပြီးရင်နောက်မှာဆိုလို့ရှိရင် emblem တွေလည်းရမယ်ဒီ raw skin fragment တွေလည်းရမှာဖြစ်ပါတယ်ဗျာ collateral skin အနေနဲ့ကတော့ browser ကိုကြည့်တဲ့အချိန်ပဲဒီနောက်ဆုံးညမှာပေါင်းမှာဖြစ်ပါတယ်တကယ်လို့ကန်အောင်လို့ရှိရင် browser အနေနဲ့ special skin ကိုမရဘဲနဲ့ collateral skin ကိုတက်ရတယ်မျိုးလည်းရှိတယ်ပါတယ်ဗျာအဲအဲ့ဒီတော့ကျွန်တော်အနေနဲ့ဒီ collateral skin ကိုအမောနေတော့နည်းဘလို့လဲရမယ်ဆိုတော့ဟိုတစ်ချက်တော့ကြည့်ရအောင်ဗျဘရာတို့နေနဲ့ကိုမြင်နေရတဲ့ဇာကဒီ skin လဲဖို့အတွက် diamond အနည်းဆုံးခုံးစင်းလို့ရမယ်ဇာလေးပဲဖြစ်ပါတယ်ဗျဒီ collateral skin ကမလ၄ရက်နေမှာရောက်ရှိလာတဲ့အတွက်အဲ့ဒီနေမှာပဲကျွန်တော်အနေနဲ့ဒီဆက်ချောက်ကလှည့်ပေးရမှာဖြစ်ပါတယ်ဗျနောက်ရက်တွေနည်းနည်းကတော့ဒီနေ့စဉ် discount နဲ့တနည်းချင်းဒီလှည့်ဝလို့ရပါတယ်အဲ့ဒီမှာပြည်ထောင်နည်းနည်းရှိနေတာက event ရဲ့ဖြစ်ပါတယ် event ရဲ့စုစုပေါင်းရဲ့က20ရက်ဖြစ်ပါတယ်ဗျအဲ့ဒီတော့အဲ့ဒီနေ့20ရက်အနေအထိနေ့စဉ်ကျော်စေးတွေနဲ့လှည့်ဝလို့ရရဆိုလို့ရှိရင်တော့ပြည်ထောင်မရှိဘူး event က20ရက်နေ့တက်တန်းပြည်ရနဲ့လုံးဝပျောက်သွားမယ်ဆိုလို့ရှိရင်တော့လည်းပြဿနာရှိတယ်ဗျ။ကျွန်တော်အနေနဲ့စုစုပေါင်းလှည့်ရမယ်အချိန်ယူတော့ကကြတော့ဒီ30နဲ့မှ6ခါဖြစ်ပါတယ်။အဲ့ဒီတော့ကျွန်တော်အနေနဲ့ရက်20အထိဆိုလို့ရှိရင်30နဲ့မှ5ခါပဲရသေးတယ်။အဲ့ဒီတော့36ခါမြောက်စကင်ရမယ်အချိန်ယူတော့မှဆိုလို့ရှိရင်တော့နောက်တဲ့နေ့စဉ် discount ကိုစောင့်လို့မရတော့ဘူး။အဲ့ဒီရက်20မြောက်နေ့မှာပဲ2ခါလှည့်လိုက်ရမှဖြစ်ပါတယ်ဗျ။အဲ့ဒီတော့ diamond အနေနဲ့ကဒီ20ရက်နေ့ဒီသတ်မှတ်ထားတာပေါ့နော်စုစုပေါင်း diamond က3900နဲ့မြောက်80ခုံမယ်လို့သတ်မှတ်ထားတယ်။ဒါလို့ event ရက်ကရက်20အထိပဲလှည့်လို့ရမယ်ဆိုလို့ရှိရင်တော့ diamond အနေနဲ့က3900လောက်ယူသွားလိမ့်မယ်။အဲ့ဒီတော့ကို diamond 3980ရာမှာခုနကတော့ကျွန်တော်တို့ဒီ free token 960နဲ့မှ5ခုနှုတ်ကြည့်လိုက်မယ်ဆိုလို့ရှိရင်ပုံမှန်ဆိုရင် diamond က2800ကျော်လောက်ခုမယ်ဒါပေမဲ့ diamond 3000တော့မှာ free token 900ရမယ်အပြင်ဒီရက်ကလည်းတရက်ကျော်ကျော်ပဲပြေးတဲ့အတွက် browser အနေနဲ့ free token 900တော့ရမှာမဟုတ်တော့ပါဘူးအဲ့တော့ free token 400ကျော်ပဲရမှာဖြစ်တဲ့အတွက် browser အနေနဲ့စိန်အနေနဲ့က3300လောက်ခုမှာဖြစ်ပါတယ်ဗျကလာဒါ event အနေနဲ့ကဒီ free token ကအများကြီးရတာမဟုတ်တဲ့အတွက် diamond နေနဲ့ခုလောက်ထိပဲချောချလို့ရမှာပါ Okay အဲ့ဒီတော့ diamond နေနဲ့ collateral skin ပေါက်ကြပါသေးဗျအဆုံးကြီးဝင်မှုတော့အားလုံးကိုကျေးဇူးထူးပဲတင်ကြည့်ပါတယ်ဗျ